ကျွန်တော်တို့ငယ်စဉ်ကလေးဘဝကတိတ်ကိုသဘောကျပြီးချစ်ခဲ့ရတဲ့ဟာတာမင်းသားကြီးဂျက်ကီချန်ဟာတာညံရှင်ပြီးဟာတာနဲ့အရှင်ပေါင်းဆက်ပြီးတော့ရတအပြည့်နဲ့အကောင်းဆုံးရုပ်ရှင်တွေဖန်တီးခဲ့တဲ့ဂျက်ကီချန်ကလေးတွေမကဘူးလူကြီးလူငယ်မရွေးလူတိုင်းကချစ်ရတဲ့မင်းသားကြီးဂျက်ကီချန်ဒီနေ့ဒီလိုမျိုးအောင်မြင်တဲ့ဟာတာမင်းသားကြီးဂျက်ကီချန်ဆိုတာဘယ်လိုဖြစ်လာရလဲဆိုတာနဲ့အတူလူတွေသိမသိသေးတဲ့နောက်ွယ်ကသူ့ရဲ့ခက်ခဲတဲ့ဘဝစကြောင်းကိုပါတင်ဆက်ပေးမှမို့လို့ကျွန်တော်နဲ့အတူဗီဒီယိုလေးကိုအဆုံးထိလိုက်ပါခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်ဂျက်ကီချန်ကို1954ခုနှစ်ဟောင်ကောင်မှာမွေးဖွားခဲ့ပြီးသူ့နာမည်ရင်းကချန်ကောင်းဆန်ဟောင်ကောင်မှာမွေးဖွားတဲ့သူလို့အဓိပ္ပာယ်ရပါတယ်ဂျက်ကီချန်ရဲ့မိသားစုတွေကအရန်ကိုဆင်းရဲလွန်းလို့ဂျက်ကီချန်ကိုသူ့မိဘတွေကအပြည့်တင်ဆရာဝန်တဦးစီမှာမွေးစားခိုင်းမှုအထိဖြစ်ခဲ့ပါတယ်ဒါပေမဲ့သူ့မိဘတွေကသူ့ကိုမချစ်လို့မဟုတ်ဘဲနဲ့ဆင်းရဲချိုးတဲ့ဘဝနဲ့ဂျက်ကီချန်ကိုခက်ခဲတဲ့လမ်းကိုမလျှောက်စေချင်လို့ဖြစ်ပါတယ်ပြည့်တင်ဆရာဝန်ကလည်းဂျက်ကီချန်ကိုမွေးစားဖို့အတွက်အဆင်သင့်ဖြစ်နေပေမဲ့နောက်ဆုံးမှာတော့သူ့မိဘတွေကသူတို့ကိုယ်တိုင်ပဲဂျက်ကီချန်ကိုပြုစုပြောထောင်ဖို့ဆုံးဖြတ်ခဲ့ကြပါတယ်။အဲဒီအချိန်ကနေစပြီးတော့ဂျက်ကီချန်ဟာသူ့ရဲ့ဘဝကိုအခက်အခဲတွေနဲ့စတင်ပြီးတော့ရင်ဆိုင်ခဲ့ရပါတယ်။ဂျက်ကီချန်ရဲ့မိဘတွေကသူ့အသက်9နှစ်မှာပဲ China Drama Academy ဆိုတဲ့အနုပညာလက်ကျင့်သင်တန်းကျောင်းတစ်ခုမှာကျောင်းတက်ခိုင်းခဲ့ပါတယ်။ဒါပေမဲ့ဒီကျောင်းကရိုးရိုးသင်တန်းကျောင်းတော့မဟုတ်ခဲ့ပါဘူး။တရက်ကို16နာရီကနေ19နာရီအထိလေ့ကျင့်မှုတွေပြုလုပ်ခဲ့ရပြီးတော့အမားတွေပြုလုပ်မိရဆိုရင်လည်းအဖြစ်ပေးတဲ့အထိစီကံကြည့်တဲ့ကျောင်းပဲဖြစ်ပါတယ်။ဂျက်ကီချန်တော့လည်းကစားစရာတွေနဲ့ကလေးဘဝကိုဖျက်ဆီးမှုထက်နာကျင်မှုတွေနဲ့ခက်ခဲတဲ့အခြေအနေကိုသာရရှိခဲ့ရပါတယ်။ဂျက်ကီချန်ကအကြောင်းမှာတိုက်ခိုက်ရင်းနဲ့ဖျော်ဖြေမှုပိုင်းဆိုင်ရာသင်ခန်းစာတွေအားလုံးကိုကြိုးကြိုးစားစားနဲ့လေ့လာခဲ့ပါတယ်။ကျွန်တော်တို့ငယ်ဘဝမှာအရန်သဘောကျရတဲ့မင်းသားကြီးဂျက်ကီချန်ကချက်ချင်းထီဖောက်တယ်လို့မျိုးအောင်မြင်လာခဲ့တာတော့မဟုတ်ပါဘူး။ဂျက်ကီချန်မင်းသားမဖြစ်လာခင်မှာနာမည်မရှိတဲ့စတက်မန်တူဖြစ်ရုပ်ရှင်ထဲမှာစက္ကန့်အနည်းငယ်လောက်သာပါဝင်ခွင့်ရခဲ့တာပါ။ဒီလိုတဲ့စတက်တွေကလည်းအနည်းငယ်များပြီးတော့အရန်ကိုကြမ်းတမ်းလာပါတယ်အချိန်တော်တော်ကြာတဲ့အထိအယိုးတွေကျိုးဆေးရုံတွေခဏခဏတက်ရတဲ့အထိစတက်မန်တူဖြစ်စူးစမ်းခဲ့ပြီမင်းအောင်မြင်မှုဆိုတာထက်သူ့နာမည်ကိုလူတွေကသတိတောင်မထားမိခဲ့ကြပါဘူးဒီလိုမျိုးသူ့ကိုယ်သူသတ်မှတ်ချက်တွေထက်ကျော်လွန်ပြီးအကောင်းဆုံးစူးစမ်းခဲ့ရင်တဖြည်းဖြည်းအောင်မြင်မှုလမ်းကြောင်းကစတင်လာခဲ့ပါတယ်ဂျက်ကီချန်ကအကြောင်းမှအထူးကျွန်းဆုံးဖြောပြေးသမားတူဖြစ်လာခဲ့ပြီးတော့သူ့ရဲ့တငယ်ချင်း6ယောက်နဲ့အတူ The Seven Little Fortunes ဆိုတဲ့အဖွဲ့တစ်ခုကိုဖွဲ့ခဲ့ပါတယ်ဂျက်ကီချန်ပါဝင်တဲ့ The Seven Little Fortunes ဖွဲ့ကပရိသတ်တွေအားတင်လောက်တဲ့ပုံစံတွေနဲ့ဖြောပြတက်ဆက်မှုတွေပြုလုပ်ခဲ့ပေမဲ့နာမည်မရှိတဲ့အဖွဲ့တစ်ခုဖြစ်ပြီးတော့ရင်းနှီးထောက်ပံ့မှုတွေပြုလုပ်ဖို့အတွက်ငွေကြေးအခက်အခဲတွေပါရှိခဲ့တာကြောင့်သူတို့ရဲ့အနာဂတ်ကလည်းမသေးချာမရေရာခဲ့ပါဘူး။ဒါပေမဲ့ဂျက်ကီချန်အတွက်ပထမဆုံးပြောင်းလဲမှုတစ်ခုဖြစ်လာခဲ့ပါတယ်။အဲဒါကတော့ Bruce Lee ရဲ့ရုပ်ရှင်တွေထဲမှာဂျက်ကီချန်ကိုအရှင်သရုပ်ဆောင်အဖြစ်နေရာပေးခဲ့တာပါ။ Fist of Fury နဲ့ Under the Dragon ဆိုတဲ့ Bruce Lee ရဲ့ရုပ်ရှင်ကားတွေမှာအရှင်မင်းသားအဖြစ်ပါဝင်ခဲ့ရပါတယ်။ Bruce Lee လိုနာမည်ကြီးမင်းသားရဲ့ရုပ်ရှင်မှာပါဝင်ခဲ့ရပေမဲ့ဂျက်ကီချန်အနေနဲ့လူသိရလောက်တဲ့အထိမဖြစ်ခဲ့ပါဘူး။ဒါကြောင့်ပဲဂျက်ကီချန်အနေနဲ့ဆုံးဖြတ်ချက်တစ်ခုကိုချမှတ်ခဲ့ပြီးတော့ရည်ရွယ်ချက်အသစ်တစ်ခုရှိလာခဲ့ပါတယ်။အဲဒါကတော့ Bruce Lee လိုမဟုတ်ဘဲမတူညီတဲ့တခြားပုံစံနဲ့ပရိသတ်တွေကိုတင်ဆက်ဖို့ဆုံးဖြတ်ခဲ့တာပါ။1980နောက်ပိုင်းမှာတော့ဂျက်ကီချန်အနေနဲ့ပထမဆုံးအခွင့်အရေးတစ်ခုရရှိလာခဲ့ပါတယ်။ထုတ်လုပ်ရေးကုမ္ပဏီကဂျက်ကီချန်ကိုခေါင်းဆောင်မင်းသားနေရာမှာရွေးချယ်ပြီးနေရာပေးခဲ့ပါတယ်ပရိသတ်တော်တော်များများကလည်းဂျက်ကီချန်ကို Bruce Lee လိုပုံစံနဲ့မြင်ရဖို့အတွက်မျှော်လင့်ခဲ့ကြပါတယ်။ဒါပေမဲ့ဂျက်ကီချန်အနေနဲ့ Bruce Lee လိုပုံစံမဟုတ်ဘဲသူ့ကိုယ်ပိုင်ပုံစံအသစ်နဲ့ထိုးဖောက်ချင်ခဲ့တာပါ။ဒါကြောင့်ပဲသူ့စိတ်ကူးတဲ့ကအတိုင်းဟာတာနော်တဲ့အရှင်ဇာတ်ကားတစ်ခုကိုစတင်ပြီးတော့ဖန်တီးခဲ့ပါတယ်။ပရိသတ်အနေနဲ့လည်းဂျက်ကီချန်ရဲ့ဟာတာအရှင်ဇာတ်ကားတွေကိုလုံးဝနားမလည်ခဲ့ပဲနဲ့ထုတ်လုပ်သူတွေကပါမျှော်လင့်ချက်မဲ့တဲ့အထိဖြစ်ခဲ့ပါတယ်။ဒါအပြင်ရုပ်ရှင်ကပါမအောင်မြင်ခဲ့တော့ဂျက်ကီချန်အနေနဲ့မျှော်လင့်ချက်မဲ့ပြီးစိတ်ဓာတ်တွေကျခဲ့ရပါတယ်။ဒါပေမဲ့ဂျက်ကီချန်ကလုံးဝလက်မလျှော့ခဲ့ပါဘူး။သူ့ရဲ့ကိုယ်ပိုင်ဟန်ဖြစ်တဲ့ဟာတာနော်တဲ့အရှင်ကိုမှပိုကောင်းတဲ့ပုံစံနဲ့ဖန်တီးမယ်ဆိုပြီး1988ခုနှစ်မှာ Drunken Master ဆိုတဲ့ရုပ်ရှင်ကိုစတင်ပြီးတော့ရိုက်ကူးခဲ့ပါတယ်။ Kung Fu ဆိုတဲ့တရုတ်ရိုးရာတိုင်းပညာနဲ့ဟာတာကိုပေါင်းစပ်ပြီးအချိန်ပေါင်းများစွာအကောင်းဆုံးဖြစ်အောင်ရိုက်ကူးခဲ့ပါတယ်။ Drunken Master ကအာရှတော်မှာအောင်မြင်မှုကြီးတစ်ခုဖြစ်လာခဲ့ပြီးပရိသတ်တွေကလည်းအယံကိုမှသဘောကျခဲ့ရပါတယ်။အထူးသဖြင့်ပုံမှန်ရုပ်ရှင်ကားတွေလိုခေါင်းဆောင်မင်းသားကတစ်ဖက်သက်ထိုးကြည့်နေတာမျိုးမဟုတ်ဘဲနဲ့သူတပြန်ကိုတပြန်တိုက်ခိုက်တဲ့ပုံစံကိုမှဟာတာနော်ပြီးမတူညီအောင်ဖန်တီးမှုတွေနဲ့အတူဂျက်ကီချန်ကိုကမ္ဘာတည့်ရဲ့အာရှသူရဲကောင်းဆိုပြီးမှလူတွေရဲ့ပါဇက်မှာပြောစမှတ်တွင်လာခဲ့ပါတယ်။အာရှမှာဂျက်ကီချန်ဆိုပြီးလူတွေကြားနာမည်ရလာပြီးတဲ့နောက်မှာတော့ဟောလိဝုဒ်ကသူ့ရဲ့နောက်ထပ်ရည်မှန်းချက်အသစ်တစ်ခုဖြစ်လာခဲ့ပါတယ်။ဘာအကြီးဆုံးရုပ်ရှင်တွေနဲ့စီမင်းတွေပေါ်မှာသူ့ရဲ့မတူညီတဲ့ပုံစံကိုပြသဖို့စပြီးတော့စဉ်းစားလာခဲ့ပါတယ်။ဒါပေမဲ့ဟောလိဝုဒ်ကထုတ်လုပ်ရေးကုမ္ပဏီတွေကဂျက်ကီချန်ကိုတိတ်ပြီးတော့သဘောမကျခဲ့ပါဘူး။
အင်္ဂလိပ်လိုကောင်းကောင်းပြောတတ်ဖို့ဆိုတာနဲ့သူ့ရဲ့ထူးခြားတဲ့ဟာသအရှင်ကိုလည်းသဘောမတွေ့ခဲ့ပါဘူး။ဒါအပြင်အမေရိကန်လူမျိုးတွေအတွက်တရုတ်ဟာသအရှင်တွေမလိုအပ်ဘူးဆိုတဲ့လူမျိုးရေးခွဲခြားမှုတွေနဲ့ပတ်သက်တဲ့စကားလုံးတွေကြောင့်ဂျက်ကီချန်အတွက်ဟောလိဝုဒ်ခြေလှမ်းအစကအတော်လေးကိုဆိုးဝါးခဲ့ရပါတယ်။ဂျက်ကီချန်ကလုံးဝလက်မလျှော့ခဲ့ပဲ The Predator ဆိုတဲ့အမေရိကန်ရုပ်ရှင်ကားတွေမှာစပြီးတော့သရုပ်ဆောင်ခဲ့တယ်။ဒါပေမဲ့ဥရောပသားတွေကသူ့ရဲ့ထူးခြားတဲ့ပုံစံကိုသဘောမကျခဲ့တာကြောင့်ရုပ်ရှင်ကအောင်မြင်မှုမရရှိပဲကြာရှုံးခဲ့ရပါတယ်။ဂျက်ကီချန်အနေနဲ့လည်းစိတ်သက်တွေကျပြီးစိတ်တရားတွေလည်းရခဲ့ပါတယ်။ဒါကြောင့်ပဲဂျက်ကီချန်ကအာရှကိုပြန်လာပြီးဆုံးဖြတ်ချက်တစ်ခုကိုချခဲ့ပါတယ်။သူဖန်တီးခြင်းတဲ့ရုပ်ရှင်ပုံစံတွေကိုသူကိုယ်တိုင်ဒရိုက်တာလုပ်ပြီးတော့ရိုက်ကူးဖို့ဆုံးဖြတ်ခဲ့တာပါ။အဲဒီနောက်မှာတော့ Police Story, Project A, Armor of God ဆိုတဲ့ရုပ်ရှင်တွေကိုသူကိုယ်တိုင်ဖန်တီးပြီးအကောင်းဆုံးသရုပ်ဆောင်ခဲ့ပါတယ်။အာရှတစ်ခွင်မှာတော့အောင်မြင်မှုတွေအကြီးကျယ်ရနေခဲ့ပေမဲ့လည်းအမေရိကန်လိုဥရောပနိုင်ငံတွေမှာတော့ဘယ်သူမှမသိတဲ့လူတစ်ယောက်ဖြစ်နေသေးပါပဲ။1998ခုနှစ်မှာတော့သူ့ရဲ့စ조사မှုတွေကစတင်ပြီးတော့အရာထင်လာခဲ့ပါတယ်။ဒါရိုက်တာအသစ်တစ်ယောက်ကဂျက်ကီချန်ရဲ့စိတ်ကူးနဲ့ဆွမ်းရည်ကိုယုံကြည်ပြီးတော့သူတို့အတူတူ Rush Hour ဆိုတဲ့ရုပ်ရှင်ကိုစတင်ပြီးတော့ဖန်တီးပါတော့တယ်။ Rush Hour ဆိုတဲ့ရုပ်ရှင်ကအမေရိကန်ရဲနဲ့တရုတ်ရဲအဖွဲ့အကြောင်းနဲ့ပတ်သက်ပြီးဖန်တီးထားတဲ့ဟာသအရှင်ဇာတ်ကားတစ်ခုပါ။လူအများစုကတော့ရုပ်ရှင်ပေါ်မှာအထွေထူးမမျှော်လင့်ခဲ့ပါဘူး။ဒါပေမဲ့ရုပ်ရှင်စထွက်တဲ့နေ့မှာပဲရုပ်ရှင်ကလူကြိုက်များပြီးအတော်လေးကိုအောင်မြင်လာခဲ့ပါတယ်။ဂျက်ကီချန်တို့လည်းဒါကအကြီးမားဆုံးအောင်မြင်မှုတစ်ခုဖြစ်ခဲ့ပြီးဒီကမ္ဘာလုံးကဟာသအရှင်မင်းသားကြီးဂျက်ကီချန်ဆိုပြီးတော့စတင်ပြီးတော့လူသိလာခဲ့ပါတယ်။ဂျက်ကီချန်ကိုတခြားသူတွေနဲ့မတူဘဲအောင်မြင်ရတဲ့အကြောင်းရင်းကသူ့ရဲ့ဟာသစွမ်းရည်ကြောင့်ဆိုတာထက်သူ့ရဲ့တတ္တိနဲ့စွန့်စားမှုတွေကြောင့်ပါပဲ။အဆောက်အဦအမြင့်ပေါ်ကနေခုန်ချတာတွေနဲ့အနေအများတဲ့ရိုက်ကွက်တွေကိုလည်းလူစားမထိုးပဲကိုယ်တိုင်တတ္တိရှိရှိစူးစမ်းလှုပ်ဆောင်ခဲ့တယ်။ဒီလိုမျိုးခက်ခဲတဲ့ရိုက်ကွက်တွေကိုထပ်အကောင်းဆုံးဖြစ်အောင်ရိုက်ကူးတယ်။ခနာကိုကအယိုးတွေတစ်ချောင်းမိတစ်ချောင်းကျိုးကျပြီးတော့ဆေးရုံခဏရောက်ခဲ့ပေမဲ့လုံးဝရက်တက်ခြင်းမရှိခဲ့ပါဘူး။သူတို့ဖြင့်ရုပ်ရှင်တွေပြီးသားတဲ့အဆုံးမှာရိုက်ကူးရေးနောက်ွယ်ကချရှုံးခဲ့ရတာတွေကိုရုပ်ရှင်တော်တော်များများမှာပြန်ပြသလေးရှိပါတယ်။ဒါကလည်းသူပရိသတ်တွေအပေါ်လှည့်ကွက်မတုံးပဲပရိသတ်တွေကိုတံမိုးထားပြီးခက်ခဲနဲ့စူးစမ်းခဲ့ရတဲ့အကြောင်းကိုသိစေချင်ခဲ့တာပါ။ဂျက်ကီချန်ကအနုပညာတက်တန်းတစ်လျှောက်အာရှ၊အမေရိက၊အာဖရိကနဲ့ဥရောပကနိုင်ငံအသီးသီးနေရာဒေသအမျိုးမျိုးမှာရိုက်ကူးရေးတွေပြုလုပ်ခဲ့ပြီးတော့ရုပ်ရှင်ပေါင်း150ကျော်ကိုဖန်တီးခဲ့ပါတယ်။ဒါအပြင်နောက်ပိုင်းမှာတော့အော်စကာဆုကိုလည်းရရှိခဲ့ပြီးအမေရိကန်ကနာမည်ကြီးအင်တာဗျူးအစီအစဉ်တွေကပါဖိတ်ခေါ်ခြင်းကိုခံရတဲ့အထိအောင်မြင်မှုတွေရရှိခဲ့ပါတယ်။အခုချိန်ထိလည်းဂျက်ကီချန်ကအသက်80ကျော်ပုဂ္ဂိုလ်တူဖြစ်နေပေမဲ့မနက်တိုင်းအိယာစောစောထပြီးညကျင်ငန်းတွေလုပ်တယ်။ရေမောပြီးလူငယ်တွေကိုအမြဲတမ်းသင်ကြားပေးနေစေဖြစ်ပါတယ်။တကယ်တော့ဂျက်ကီချန်ရဲ့ဘဝကရုပ်ရှင်မင်းသားတဦးဆိုတာထပ်ပိုပါတယ်။နာကျင်မှုတွေဖြစ်ပျက်ခံရမှုတွေလူတွေကရှုံချမှုတွေနဲ့အတူအနေအများတဲ့ပိတ်ဆက်မှုတွေနဲ့ရီမန်ချက်အိမ်မက်တွေကိုစူးစမ်းခဲ့ရတာပါ။ဒါကြောင့်ကိုယ့်ရဲ့မျှော်လင့်ချက်တွေမရှိတော့ဘူးလက်လျှော့ဖို့စဉ်းစားမိနေပြီဆိုရင်ဂျက်ကီချန်ကိုပြန်သတိရပြီးလဲကျတဲ့နေရာကနေပြန်ထပြီးစူးစမ်းဖို့ပဲလိုတာပါ။ဂျက်ကီချန်ပြောခဲ့တဲ့စကားလေးတစ်ခုနဲ့အတူဒီဗီဒီယိုလေးကိုအဆုံးသတ်ချင်ပါတယ်။ကိုကသူများထပ်ပိုကောင်းပြီးပုံမြန်ဆန်နေဖို့မလိုပါဘူး။အဓိကမရက်နာဖို့ပါပဲ။ဗီဒီယိုကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာလည်းဒီလိုမျိုးစိတ်ဝင်စားစရာအကြောင်းအရာတွေနဲ့ပြန်လာခဲ့ပါမယ်။